ကြတော့တမီးအစားကစားကြတော့ဝယ်ကျေဟောနေလောက်လာကြပြီဟာမြို့ထဲမှာတော့မစားပဲနဲ့ဟာဒီရောက်မှစားနေတာလို့မဝယ်ကျေဘူးဘွေးနဲ့တိုင်ပြောလိုက်မှာကြည့်ရောကြည့်တော့မပေးစားပါဘွာဟုတ်ဟုတ်ကဲ့အေးကောင်းမှာဆက်တဲ့ဖုန်းနံပါတ်ကိုဒီမှတ်ထားပြီးပြန်ဆက်လိုက်ကြားလားဒီဒါပဲလားยังไงอ่ะกูกูป้องล่ะนี่กูกูนี่ป้องล่ะนี่เนาะฮัลโหลฮัลโหลจ๋าจอกด้วยป่ะรัมมี่มีไหนมาจ๊ะจ๊ะจอกๆไปอ่ะเมนไหนเนาะอืมไม่ไปไปอ่ะเมนนั้นมาแล้วตัวก็ตลอดโทรนัมเบอร์ไปตัวไปแล้วฮึเราจะไม่ป๊อกได้หรอล่ะจอกๆสรอ่ะกูจอกด้วยชิสะโน่เนขอล่ะฮะบ่ห่มมาเลยပါတဲ့လည်းမဟုတ်တာမှလည်းတူပြီအခုဘိုးချုပ်ပန်းညာနဲ့မှမင်းနိုင်ကြောက်ခဲ့ပြင်းနေလို့အဲ့ဟာတောက်တောက်လာနိုင်မလားလို့ဩတိုက်တိုက်ဆိုင်ဆိုင်ပဲကြောက်ကြောက်လည်းပန်းညာလည်းကိုရောက်နေတာဟဲအစင်းသိမ့်လိုက်တာဒါဆိုရင်လေပန်းချံဝင်ပေါင်းတာအဆိုင်လေးမှာမင်းနိုင်ဖောက်နေမယ်နော်မမြန်လာခဲ့နော်ဒါပဲဖက်ဖုံးစီညာသူတို့ညာကိုမင်းမျက်ချီမပြတ်စေဟုတ်တခုခုဖြစ်လို့တော့မင်းနိုင်ကလည်းအတွေ့อ่ะไก่ชากูชื่อป้องไล่ออกจอกๆกูไม่จอกเนี่ยเนาะเฮ้กูติดสองอะไม่กูติดสองยังไม่เสร็จเลยก็ยังงูเหลือเยอะๆอยู่พอมาพี่กระยาเลยสาเล่ติดสองแล้วไม่พอเหมียวลูกเต็งไงอะตันตาพี่นี่ตาพี่น้ําเลยไปเฮ้ไปไปไปพี่ป่ะကျွန်တော်နာမည်ကိုတက်တာမဟုတ်ဘူးဖုံးဆွေဖုံးဆွေဘာလိုက်လာပေါ်နေရလဲကိုတက်တာရဲ့ရှင်းနေတော့လေခွေးချီစင်းနေချီကတက်ပြီးစဲနေကတက်ကြတော့မမီတော့ရဲ့ဘာလိုက်လာပြောနေရတော့ကျွန်တော်နာမည်တက်တာမဟုတ်ဖုံးဆွေမယိုရင်ပတ်ပုံနေကြည့်အဲ့ဒီမှာတပ်ပုံနေကြည့်အမေကိုတက်တာရဲ့ကျွန်တော်ကတက်တာမင်းကတော့လည်းမပုံနေနဲ့တော့တော့ကြောက်နေလိုက်တယ်ဟုတ်ပြီရှင်လို့တစ္ဆာမရှိရတစ္ဆာတော့တက်လာလိုက်အောင်မလို့ပြဟာဟိုနေရောပြောသွားတယ်တော့ဒုက္ခပါပဲကွာငွေကြောက်ပြီငွေစရောငန်းတော့ရအောင်အတူကက်ပြီဟာကျေတော့ပါဦးရှင်ကျေတော့ပါဦးရှင်ကျေတော့ပါဦးရှင်ဒီနေ့ခေါ်ဆိုတော့ဂျက်ဆန်တယ်လီဖုန်းမှာဆက်သမှုအိန္ဒိယပြည်မတော်ရောက်ရှိနေပါသဖြင့်နောက်ဘယ်တော့မှမဆက်နဲ့ပင်နာကောင်ကြားလားဟာမဟုတ်ပါဘူးလေရောဟိုကောင်ထေရှားအောင်ပြောကောင်ငါ့ကိုလက်စင်ပေးပါဦးကြည့်လူ